2020ညမှာလူတွေအများကြီးနဲ့လည်းတွေ့ကြုံခဲ့ရတယ်။အဲကိုဘောကောင်းမလို့လို့နဲ့နောက်ကျောကိုဓာတ်နဲ့ထိုးခဲ့တဲ့သူတွေလည်းအများကြီးတွေ့ကြုံခဲ့ရတယ်။ဆိုမစ္စဘောလို့ပါလို့ဆိုလို့ရှိရင်ကွာပြိုင်ခွင့်ပေးရပေါ့နော်။အဲနောက်အဲ့လိုတခြားဟာတွေကြတော့သူကပြိုင်ခွင့်မပေးဘူးမပေးရဲ့အချိန်မှာညမကလည်းပြိုင်ချင်တယ်ပြိုင်မယ်လို့လည်းဒီဘက်ကလည်းပြောပြီးသွားပြီ။အဲလုံးဝပေါ့နော်ဟိုဖတ်အံလည်းရသွားပြီကွာ Miss Universe ဖတ်အံဆိုပြီးတော့လည်းရသွားပြီ။2020ညမလူတွေအများကြီးနဲ့လည်းတွေ့ကြုံခဲ့ရတယ်။အဲကိုဘောကောင်းမလို့လို့နဲ့နောက်ကျောကိုဓာတ်နဲ့ထိုးခဲ့တဲ့သူတွေလည်းအများကြီးတွေ့ကြုံခဲ့ရတယ်။ဘယ်လိုပြောရမလဲကိုရဲ့အရန်ကိုဟိုလူကောင်းကိုဘောကောင်းတဲ့သူနဲ့မကောင်းတဲ့သူနဲ့အရန်ကိုခွဲခွဲခြားခြားခွဲခွဲခြားခြားပေါ့နော်။ခွဲခွဲပြပြတိခဲ့ရတယ်နှစ်တစ်နှစ်လို့ညမကတော့ထင်ပါတယ်။အဲ့တော့အော်ဒီ2021မှာတော့ဘလိုလူမျိုးတွေကိုကိုကညီမအရန်အယုံလွယ်ညီမအရန်ကိုအယုံလွယ်ညီမအပေါ်ကိုနည်းနည်းလေးကောင်းပြလိုက်တာနဲ့ညီမအာဒီလိုကငါ့ပေါ်အရန်ကောင်းတာပဲဆိုညီမအဲ့လူကိုညီမတစ်ဖက်ပိတ်ကိုယုံသွားတာပေါ့နော်အဲ့လိုဆိုအဲအဲ့လိုမျိုးတွေမဖြစ်အောင်လို့2021မှာတော့ဒါကိုကအများကြီးစင်ကြင်ရမှာပေါ့ဟာဒါကတော့ဒါဟိုမို့တခြားကိစ္စတွေတော့မဟုတ်ပါဘူးဒီတငယ်ချင်းအချင်းချင်းနေတချို့တငယ်ချင်းချင်းချင်းနေဖြစ်ကြတာပေါ့နော်ဒီညီမ best friend နေဆိုတော့အခုလည်းတည်ရပလဲရှိမယ်ဟန်တီရှိမယ်အခုပြိုင်ပွဲပြိုင်နေဆိုကန်နီရှိမယ်မပိုးရှိမယ်ညီမမှာတငယ်ချင်းကောင်းဒီနုပညာလောကထဲမှာဆိုလို့ရှိရင်သူတို့တွေပဲရှိရဲ့နောက်ဟုတ်အရင်တည်းကခင်လာဆိုတော့မဖြူဖွေးရှိမယ်ပေါ့နော်ညီမကလက်ချိုးရည်လို့ရဆက်ရောက်တာမပြေဘူးအဲ့တော့တချို့တော့တငယ်ချင်းတွေအရန်ပေါင်းခဲ့ပြီးတော့မှဘလို့ဖြစ်လဲဆိုတော့နောက်ကွယ်မှာကိုလိုမျိုးတင်းတောက်တာတွေတည်ရမလားလိုမျိုးနည်းနည်းလေးပေါ့အဲ့လိုကိုကအလစ်တက်လေးချိန်သွားလို့ तू ကတော့ရနေပြီလားမသိဘူးလို့တည်ရမလားအဲ့လိုမျိုးပေါ့ညီမအဲ့လိုမျိုးကြီးပေါ့နော်အများကြီးရှိရဲ့အခါမှာအဲ့လိုပြန်ကြားရတဲ့အခါမှာလေအရန်လေဒေါသလေးထွက်တယ်တည်လားတခါလေးကြလို့ရှင်ညီမအသာဆိုရင်ညီမတငယ်ချင်းအချင်းချင်းကွာဥမာထားပါတော့ကိုရင်ညီမနဲ့အရန်ပေါင်းတဲ့ best friend ဆိုလို့ရှင်ကိုကသူ့အကြောင်းသိနေရယ်သူလည်းကိုအကြောင်းသိနေရယ်အဲ့တော့သူဒါအဲ့လိုမျိုးနာမည်ပါထွက်ခဲ့ရယ်ဆိုလို့ရှင်တော့ကိုကကာဘာလောက်ပြီးတော့မမမမရှိရနေပြောပြီးမှာဒါပေမဲ့သူတို့ကမဟုတ်မမှန်နေပြောပြီးတော့လာမှာပဲကိုယ်ကိုချောက်တွန်းတယ်ဆိုတော့ညီမအရန်အံ့ဩတယ်အဲ့လိုတငယ်ချင်းတွေကိုလေအဲ့လိုတငယ်ချင်းတွေလည်းရှိရောလေအရန်ဟိုစိတ်ထဲမှာလေဒေါသလည်းထွက်တယ်ဒါပေမဲ့လည်းဩဒါတော့သူတို့ဘွားနဲ့သူတို့ကံမော့လေဆိုပြီးတော့ပဲကိုကတော့ခွင့်လွှတ်ပြလိုက်ပါတယ်သိရမလားပြိုင်ပွဲကတော့ဟိုတပြီးွားတာမှတော့3-4ရက်လောက်ပဲကြံပပဟောဖြစ်တာဆိုတော့အဲ့ဒီအချိန်တုန်းကတော့အကိုရဲ့ပြိုင်ပွဲဒီကမ်ကာလာကြီးတွားရတာပေါ့နော်တရားမလားကမ်ကာလာကြီးတွားညီမတို့ဒီကိုဗစ်ဖြစ်နေရောလေအပြင်ရနေတောင်းတောင်းတိုက်ပြီးတော့ထွက်လို့လည်းမရဘူးဒါပေမဲ့အခုတော့ညီမဒီဖိုတိုရှုပ်တွေရှိရယ်အခုညီမ live ကိစ္စနဲ့အလိုပတ်သက်ပြီးတော့တချို့တွေကြာညီမဘက်ကနေပါပေးရဲ့သူတွေရာကြာညီမတို့အလိုဖိုတိုရှုပ်လေးတွေပေါ့နော်အဲ့လိုမျိုးလေးအဲကြော်ညာလေးကန်းလန်းလာတယ်အများကြီးရှိရယ်ပေါ့နော်အဲ့ဒီဟာလေးလို့ခုတော့ရှိပါတယ်ဟုတ်ဟိုအဓိကတော့လေဟိုဘယ်လိုပြောမလဲလူတဦးတယောက်ချင်းစီကစီကန်းလေးတွေပေါ့နော်ရှိလို့ရှိရင်တော့ဒီကိုဗစ်နဲ့ကတော့အကောင်းဆုံးနေထိုင်လို့ရတယ်ကွာတည်လားအဲ့တော့မတ်စတပ်ပါပြီးလို့ရှိရင်လက်တွေပါရေဆိုလို့ရှိရင်လဲတေချာစေးကြပါဟန်းချယ်လေးစောင့်ထားကြပါအာပြီးတော့လဲအရင်လဲကြောက်လို့လဲမရတယ်လို့တိတ်မကြောက်ခဲနဲ့လည်းမနေကြပါနဲ့ပေါ့နော်တချို့တွေလည်းရှိရညီမအဲ့လိုကားမောင်းရင်ကြည်နေညီမကားနဲ့ညီမအပြင်သွားလို့ရှိရင်ညီမတယောက်တည်းသွားတာများတာ哦ကြည်နေအပြင်မှာလေးအဲ့လိုမတ်စမတက်ဖဲနဲ့လည်းအဲ့လိုမျိုးတည်မလားသွားနေကြတဲ့သူတွေလည်းရှိတယ်ပေါ့နော်အဲ့တော့ဒီအားကြီးကိုထိန်းချုပ်ဖို့အတွက်ကကိုရီးယားတဦးတယောက်ချင်းစီလိုက်နာမှရမယ်အဲ့တော့ကြောင့်မလို့လိုက်နာကြပါလို့ပဲပြောချင်ပါတယ်ဟုတ်အော်အဲ့ဟာကလေညီမတို့ဒီ MRT4 ကကြောဟိုတခြားတော့ပွဲကြီးသွားအဲ့လိုပြိုင်လို့မရဘူးပေါ့နော်ပြိုင်လို့မရဘူးဆိုတော့ကသူတို့စီမှာအဲကျင်းပခဲ့တဲ့ပွဲဆိုလို့ရှင်တော့ပြိုင်လို့ရတယ်ကျင်းပတဲ့ပွဲဆို Miss World လို့ပါလို့ဆိုလို့ရှင်ကွာပြိုင်ခွင့်ပေးရပေါ့နော်အဲနောက်အဲ့လိုတခြားဟာတွေကြတော့သူကပြိုင်ခွင့်မပေးဘူးမပေးရဲ့အချိန်မှာညီမကလည်းပြိုင်ချင်တယ်ပြိုင်မယ်လို့လည်းဒီဘက်ကလည်းပြောပြီးသွားပြီအဲလုံးဝပေါ့နော်ဟိုဖတ်အံလည်းရသွားပြီကွာ Miss Universe ဖတ်အံဆိုပြီးတော့လည်းရသွားပြီဆိုတော့အဲ့မှာညီမတိုင်ပတ်တော့တာပဲတိုင်ပတ်တော့သူကအဲအေးဆေးပါပဲညီမအရန်အေးတော့သူကလည်းတည်ရတည်ရောညီမလေးဘာဖြစ်ချင်လဲညီမလေးဖြစ်ချင်တဲ့ဟာအမားတို့လောက်ပေးမယ်ပေါ့နော်အဲတကယ်လို့
ဟိုဘက်ပြိုင်ပွဲဝင်နှုတ်ထွက်မလားဒါမှမဟုတ်လို့ရှင်ညီမတို့ MRT4 ကလည်းစာချုပ်ကတစ်နှစ်လောက်ပဲကျန်တော့တာနဲ့တူပါတယ်တစ်နှစ်ကျော်ကျော်လောက်ပဲကျန်တော့တာဆိုတော့အဲ့နဲ့ MRT4 ကပဲနှုတ်ထွက်မလားဆိုတော့အဲ့နဲ့အမေနဲ့လည်းနည်းနည်းတိုင်မင်ကြီးရဲ့ဒါနောက်ဆုံးပွဲအနေနဲ့လည်းကိုကလည်းပြိုင်ချင်တယ်ဆိုတော့လည်းကဲချမယ်ကွာဆိုပြီးတော့ပြိုင်လိုက်တာပါဟုတ်ဟုတ်အမြင်အပိနေရအတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဖြူတန်ချောဆိုရဲဒီဟိုးအရင်နေရပေါ့နော်ဘာမှမဟုတ်ခင်နေအပိလာကြတဲ့သူတွေလည်းရှိသလိုညီမဒီ series တွဲမှာစပြီးတော့အပိလာကြတဲ့သူတွေလည်းရှိရပေါ့နော်အခုဒီကြရက်တွေနဲ့ပတ်သက်ပြီးတော့လည်းအပိလာကြတဲ့သူတွေလည်းရှိတယ်အဲ့တော့အဲ့လူတွေအားလုံးလည်းကျေးဇူးအများကြီးလည်းတင်ပါတယ်နောက်ပြီးတော့နောက်ထပ်တော့ညီမရဲ့အနည်းငယ်လှူရှာမှုတွေလည်းစောင့်ကြည့်ပေးကြပါလို့ပြောရင်းနဲ့နှုတ်ဆက်လိုက်ပါရှင်